မင်္ဂလာပါ Vermi Sky TV မှာကြိုဆိုပါရစေ။ဒီဗီဒီယိုမှာတော့စင်ကူလေးစိတ်ကနေမျိုးရဲကိုဘယ်လိုသွားမယ်ဆိုတာပြောပြသွားမှာပါ။အဲ့တော့ချို့ကပြောမှာပေါ့။ငါတကယ်ကြီးရောင်းလာ။လာချို့ချို့မချို့ချို့ပါ။သူများတွေကဘာပတ်နေတဲ့အချိန်မှာကျွန်တော်တို့တွေကလေးစိတ်ကနေမျိုးရဲကိုတော့ကိုယ့်ဘာသာကိုသွားတက်တင်တယ်လို့ထင်ပါတယ်။အဲ့တော့အဆုံးထိကြည့်ပေးပါ။နောက်မှရေးကြည့်တာတွေပါပါတယ်။အရင်ဆုံးအနေနဲ့စင်ကူမှာလေးစိတ်ကို၄ဘိုင်းခွဲထားပါတယ်။ Terminal 1, Terminal 2, Terminal 3နဲ့ Terminal 4 ပါ။အဲ့တော့ကိုစီလာမဲ့လေကြောင်းလိုင်းပေါ်မူတည်ပြီးတော့ရောက်လာမဲ့လေစိတ်တွေကတူမှာမဟုတ်ပါဘူး။လောလောဆယ်ရန်ကုန်ကနေစင်ကာပူကိုဆိုရင်တော့ပြေးနေတဲ့လေကြောင်းလိုင်းတွေဆိုရင် MAI, MNA, Jetstar, Singapore Airline နဲ့ Silk Air ဆိုပြီးတော့ရှိပါတယ်။ MAI နဲ့ Jetstar ဆိုရင် Terminal 1ပေါ့။ Singapore Airline နဲ့ Silk Air ဆိုရင် Terminal 2ပါ။ MNA ဆိုရင်တော့ Terminal 3ကိုရောက်မှာဖြစ်ပါတယ်။ရန်ကုန်ကနေလောလောဆယ်စင်ကာပူကိုဆိုရင်တော့ Terminal 4ကိုရောက်တဲ့လင်းမရှိသေးပါဘူးနောက်တော့ရှိလာမလားကိုပြောတတ်ဘူးပေါ့နော်အမေကတော့ terminal တွေကတစ်ခုနဲ့တစ်ခုနီးနီးလေးပါပဲဒါပေမဲ့သူက size ကြီးတဲ့အချိန်ကျတော့သူတစ်ခုနဲ့တစ်ခုသွားခြင်းသွားလို့ရအောင်လုပ်ထားတယ် sky train တွေတော့ရှိတယ်ကဲနောက်ထပ် information တွေတော့ကျွန်တော်နဲ့အတူတူနောက်မှဆက်ကြည့်သွားမယ်ဒီစင်ကူလေးစိတ်ကနေပြီးတော့မြို့ရဲကိုသွားလို့ရတဲ့နည်းတွေတော့အများကြီးရှိရပါတော့။တက္ကစီစီးမလား MRT MRT ဆိုတော့ယထာပေါ့ယထာစီးမလားဘတ်စကားစီးမလား။ဘတ်စကားစီးရဆိုရင်တော့ကျွန်တော်တို့ဆင်းရမယ့်နေရာတွေတက်ရမယ့်နေရာတွေနဲ့နည်းနည်းကျွမ်းကျင်ဖို့လိုတာတော့ကြောက်မလို့ကျွန်တော်ကတော့ပထမဆုံးလာတဲ့လူတွေကိုယထာနဲ့တက္ကစီပဲစီးပါလို့ပြောချင်ပါတယ်။စင်ကူ immigration ကိုဖြတ်ပြီးသွားပြီဆိုရင်ရောက်လာမယ့်နေရာကတော့ဒီလို luggage တွေယူရတဲ့နေရာပဲဖြစ်ပါတယ်။luggage ယူပြီးရင်ထွက်လာရင်တော့ကျွန်တော်ခုရက်နေတဲ့နေရာကိုရောက်မှာပဲဖြစ်ပါတယ်။အဲဒီကနေပြီးတော့အဲ hotel ကိုအလောတကြီးပြန်ဖို့မလိုတဲ့လူတွေအတွက်ကျွန်တော်ဓာတ်ပုံရိုက်ဖို့နေရာလေးတစ်ခုလိုက်ပြမယ်။လိုက်ခဲ့ပါ။ဒီလိုနေရာမျိုးတွေမှာဆိုလဲ single နဲ့ဆိုင်တဲ့ map တွေ information တွေလာလိုက်လို့ရတယ်ပေါ့နော်။ဒီကတော့ SIM card ဝင်လို့ရတဲ့ဆိုင်။ SIM ကို SIM card ကိုရှိထားတဲ့အချိန်ကတော့တနည်းအားနဲ့တနည်းအားသွားရတယ်ဆိုလို့ဒီတဲ့ map တော့ရတယ်။အေးစစ်စစ်ကြည့်ရတယ်လို့ပေါ်ပါတယ်။ဒါနဲ့ immigration နဲ့ထွက်ထွက်ပြီး luggage ယူပြီးတဲ့နေရာကို jewel ဆိုတဲ့ sign book တွေပဲကိုတက်တက်လျှောက်လာရပါတယ်။2019 October မှာဆက်လုပ်တာ။ Okay အခုဆိုရင်တော့ကျွန်တော်တို့ taxi နဲ့ဘယ်လိုသွားရမလဲဆိုတော့ပြောမယ်။ Like it ကဲခုနကတက္ကစီဆိုတဲ့ sign board ကို follow လုပ်ခဲ့ရင်တော့ခုအောက်မှာရောက်နေတဲ့နေရာကိုရောက်မှာပါ။ဒီကတက္ကစီတွေက meter taxi ဆိုတော့ခုကျွန်တော်တို့အောက်မှာရှိတဲ့ line တိုင်းတန်းစီပြီးွားရင်ကိုတက္ကစီပေါ်ရောက်တဲ့အချိန်ကျတော့မှကိုသွားချင်တဲ့လိပ်စာကိုပေးလိုက်ရင်ရပါပြီ။နေရာဒီသွားမဲ့ location ပေါ်မူတည်ပြီးတော့ကုန်ကြမ်းစည်ဟိုတက္ကစီကပေါ့နော် $20 ကနေ $50 လောက်ကျနိုင်ပါတယ်။အဲတော့ကျွန်တော်တို့ budget မှာဆိုရင်တော့ဘလောက်ကြမလဲမသိပဲနဲ့ရင်ထရေးလေးနဲ့စီးရတာကိုကြိုက်မှာမဟုတ်ပါဘူး။အဲ့ဒီအတွက် apps တစ်ခုရှိပါတယ်။ Gojek နဲ့ Grab ပါ။ဒါပေမဲ့သူတို့ကိုစောင့်ပြီးစီးရတဲ့နေရာဒီနေရာမဟုတ်ဘူး။ဒီဘက်ကတော့အဲ့ဒီ arrival pickup ဆိုရဲ line တိုင်းတက်တက်သွားတယ okay ခု taxi စီးတာကျွမ်းသွားပြီဆိုတော့ခုကျွန်တော်တို့ train နဲ့သွားမယ့်လူတွေအတွက် live ပြပေးမယ်ခုကျွန်တော်တို့ရောက်နေတာကတော့ terminal 1မှာ terminal 1မှာဆိုရင်တော့ train က
သူ့ရဲ့ဘူတာမရှိဘူးပေါ့နော် terminal 2နဲ့3မှာဆိုရင်တော့ဘူတာရှိတယ်အဲ့တော့ကျွန်တော်တို့က terminal 2ဒါမှမဟုတ် terminal 3ကိုခု sky train နဲ့သွားကြည့်ကြည့်မယ်စင်ကာပူမှာဒီလိုပြထားတဲ့ sign board တွေလိုမျိုးကြည့်တတ်တယ်ဆိုရင်လမ်းပြောက်တော့မှမဟုတ်ပါဘူးအဲ့လိုဆိုင်းဘုတ်တွေကလည်းနေရာတိုင်းမှာအများကြီးရှိပါတယ okay taxi စီးတာကိုတည်သွားပြီဆိုတော့ train စီးတာပဲကျန်တော့တယ် train မစီးခင်မှာကျွန်တော်အကြံပေးချင်တာတစ်ခုကကို hotel က MRT နဲ့ဝေးတဲ့နေရာဆိုရင်ဒါမှမဟုတ်ကိုကမိသားစုတွေနဲ့အများကြီးနဲ့လာပြီးထုတ်ပိုးတွေအများကြီးလာတဲ့လူတွေတော့ taxi ပဲစီးပါလို့ကြံပေးချင်ပါတယ်အဲ့လိုမဟုတ်ဘူးကိုက ACC အတမတယောက်တည်းအထုတ်ပိုးလေးနည်းနည်းဆိုတဲ့လူတွေတော့ယထားဘလို့စီးရလဲဆိုတာလိုက်ပြမယ်လိုက်ခဲ့ပါHow much is an Easylink card? $12. Okay, thank you. Kuna personal service ကနေကျွန်တော် Easylink card နဲ့ map view ခဲ့ရပါတော့ Easylink card ကတော့ $12 ပေးရတယ် card ထဲမှာတော့ $7 ပတ်စံရှိတယ် card ဖိုးကတော့ $5 ပေါ့သူကဘူရာဝင်နေဆိုရင်တစ်ခါထိဘူရာထွက်တယ်ဆိုတော့တစ်ခါထိသူ့ဘာသူကီလိုမီတာပေါ်မူတည်ပြီးတော့အော်တိုဖြတ်သွားတာဒါကတော့ single map ပါအဲ့တော့ကျွန်တော်လူတွေကမေးကြမယ်ငါ single map မရောက်ဘူးတာဘလို့တော့ဘယ် station မှာဆင်းရမယ်ဘယ် station ကနေတက်ရမယ်ဆိုတော့ဘလို့သိမလဲပေါ့နော်အဲ့လိုလူတွေအတွက်ကျွန်တော် single map နဲ့မိတ်ဆက်ပေးခြင်းပါတယ်အကုန်နေနဲ့ဒီ single map ပေါ့နော်အဲ့ဒီ application က android မှာ ios မှာရှိပါတယ်ကျွန်တော်ကတော့ android သုံးနေတာဆိုတော့အရင်ဆုံး play store သွားပါပြီဒီ single map ပေါ့เนาะအဲဒီ application ကိုကျွန်တော် install လုပ်ပါမယ် okay open ဒါဆိုရင်ဒီမှာ allow လုပ်လိုက်ပါဒါဆိုဒီမှာ allow ပြီအဲ့ဒီအမှာ d ကိုသွားပါပြီ direction ဆိုတာကိုသွားပါပြီးရင်ဒီမှာတော့ကိုစထွက်လာမယ်နေရပါတော့ကျွန်တော်တို့ခုဒီမှာဆိုရင်တော့ changiAirport MRT ပေါ့နော်ဒီအောင်ရွေးမယ်သွားမယ့်နေရာဆိုရင်တော့ကျွန်တော်ဥပမာပေါ့ဒီနေရာမှာဆိုပန်နီဇူလာပလာဇာထားလိုက်ပါတော့ပန်နီဇူလာဒီနေရာမှာကျွန်တော်တို့ကိုတဲမဲ့ဟိုတယ်တွေကိုတဲမဲ့ address တွေကိုအတိအကျရိုက်ထည့်လို့ရပါတယ်အဲဒါဆိုကျွန်တော်တို့ဒီမှာဆိုရင်တော့ဥပမာအနေနဲ့ပန်နီဇူလာပလာဇာကိုထည့်လိုက်ပါပြီကျဲလိုက်ပြီဆိုသူ့မှာဈေးနှုန်းအတိအကျနဲ့ဒီမှာ option တွေထွက်လာတယ်ပေါ့နော်ဟိုမှာ bus car MRT တို့နဲ့သွားမယ်ဆိုရင် 34 minutes ကြာမယ်ကုန်ကြမ်းဈေးအနေနဲ့ 1.75 ကြာမယ် bus နဲ့ဆိုရင်တော့အာသွားလို့မရဘူးပေါ့နော်သူ $0 taxi ဆိုရင်တော့ $39.45 လောက်ရှိမယ်အဲ့တော့ဒီမှာဆိုကျွန်တော် MRT နဲ့သွားမှာဆိုတော့ MRT option ကိုယူလိုက်ပြီအဲ့ဆိုဒီမှာဒီလိုမျိုးตัวบုံตัวนี้ option เนี่ยอกนถั่วลาไปภูมิมาဆိုချန်ကြီးရနေပြီးတော့ချန်ကြီးရဲ့ပေါ်လန်းလျှောက်ပြီးွားရင်အာတန်နာမီရာမှာဆင်းဆင်းပြီးွားရင်ဂျူကွန်ဘက်ကိုယထားပြန်စီ City Hall MRT မှာဆင်းဆိုပြီးတော့ပါပါတယ်ပြီးွားရင် walk 214.03 meter ဘယ်လို walk up မင်းဆိုရလဲဒီမှာကြည့်မယ်ဆိုရင်အတိအကျကြည့်လို့ရတယ်ပေါ့เนาะအဲ့ကြောင့်ဒီ application ကတော့အရင်ကောင်းတဲ့ application ပါ
โอเคကျွန်တော်တို့ခုရောက်နေတာတော့ Tana Mera ပါ Changi ကနေအခုကျွန်တော်တို့စီးလာတာ Tana Mera ပေါ့ဒီ line ကတော့ဒီနဲ့ဒီပဲပြေးနေတာပါအဲ့တော့ဘယ်ကိုသွားကျင်တဲ့လူမဆိုဒီ Tana Mera မှာအရင်ဆင်းရမှာပါเนาะ Tana Mera ရောက်လာပြီဆိုရင် choice နှစ်ခုရှိပါတယ် Passeris ဘက်သွားရဲဟာလား Twasling ဘက်သွားရဲဟာလား Passeris ဘက်သွားရဲဟာဆိုရင်တော့ဒီဟာပဲရောက်တာပါเนาะ Twasling ဘက်သွားရဲဟာစီးမယ်ဆိုရင်တော့ဒီ Paya Lebar ရောက်မယ်ကျွန်တော် Bugis နာမည်ကြီး Bugis Street ဘက်ကိုရောက်မယ်။နောက်မြန်မာကုန်တိုင်းရှိတဲ့ City Hall ဘက်ကိုရောက်မယ်။ပြီးတော့ရင်ခုန Jurong East ပေါ့ Jurong Bird Park တို့ဘာရှိတဲ့နာရောက်မယ်။ဒီဝိုင်း Twasling ပေါ့နော်။ခုကျွန်တော်ပြင်မဲ့နေတာကတော့Lavender ဆိုတော့ကျွန်တော်ကတော့ဒီလမ်းကြောင်းကိုစီးမှာပါ။အေးကျွန်တော်လည်းပြန်တော့မယ်။ဟုတ်ကျွန်တော်တို့ဒီဗီဒီယိုလေးက information တွေက useful ဖြစ်မယ်လို့ထင်ပါတယ်ကျွန်တော်တို့ဗီဒီယိုကြိုက်တယ်ဆိုရင်တော့ like and share လေးလုပ်ပေးပါနောက်ဗီဒီယိုမှာဆက်တွေ့ပါ